ဘာလုံးမှမလုပ်ပါဘူးလားစားလည်းအပြည့်ပေးမယ်ဆိုရင်ကျွန်တော်မိတ်ဆွေများလုပ်မလားကျွန်တော်တို့ဘာအတွက်ကြောင့်အလုပ်လုပ်နေတာလဲလူသားလူတယောက်ချင်းစီတိုင်းမှာမတူညီတဲ့လိုအပ်ချက်တွေရှိတယ်လိုအပ်မှုပုံစံတွေရှိတယ်မတူညီတဲ့ပန်းတိုင်းတွေရှိတယ်ရည်ရွယ်ချက်တွေရှိတယ်ကျွန်တော်တို့အလုပ်လုပ်နေရတဲ့ရည်ရွယ်ချက်တောင်းတော့တူချင်မှတူလိမ့်မယ်ဒါပေမဲ့ကျွန်တော်ကလူတော်တော်များများကိုမေးကြည့်ပြီးသွားတဲ့ခါမှာတဲ့အများစုဖြေရတဲ့အဖြေလေးတစ်ခုကျွန်တော်ဒီနေ့ slide ထဲမှာကျွန်တော်ထည့်ထားပေးရဲအဲ့ဒါကဘာလဲလို့ပြောရင်တဲ့အများစုဖြေကြတာကမိသားစုစားဝတ်နေရေးအတွက်အလုပ်လုပ်နေရပါတယ်လို့ပို့ပြီးတော့ဖြေကြတယ်အများစုเนาะဒါကတော့ရေပူကဆန်တဲ့အဖြေလေးတစ်ခုပေါ့တင်ပါအတွက်ကြောင့်လုံးလုံးနေတာလေအကြောင်းအရာတွေတော့မတူညီပဲရှိကောင်းရှိလိမ့်မယ်ဒါပေမဲ့အများစုဖြေကြတဲ့အဖြေလေးကိုကျွန်တော်ပြောတဲ့အခါမှာမိသားစုစားဝတ်နေရေးအတွက်အလုပ်လုပ်နေကြပါတယ်ဆိုပြီးကျွန်တော်ဖြေထားကြတယ် Okay မိသားစုစားဝတ်နေရေးအတွက်ဘာတွေလိုလဲလို့ပြောရင်တော့အခြေခံကြတဲ့ငွေကြေးပြည့်စုံမှုလိုတာပေါ့ဗျာအလုပ်လုပ်တဲ့အခါမှာလာစားရမယ်မိသားစုနဲ့ပတ်သက်တဲ့လိုအပ်ချက်တွေကျွန်တော်တို့ဖြည့်ဆည်းပေးဖို့ကျွန်တော်တို့လိုအပ်တယ်ငွေလိုတာပေါ့ဒါပေမဲ့ခနမေကုန်းကိုကျွန်တော်ဒုတိယတစ်ခေါက်ကျွန်တော်ပြန်မေးပါမယ်ကျွန်တော်မိတ်ဆွေများတင်ဘာအတွက်ကြောင့်အလုပ်လုပ်နေရတာလေတဲ့ဒါပေမဲ့ဒီတစ်ခါတော့မတူတော့ဘူးအဲ့ဒီမေကုန်းတကူကျွန်တော်ပြန်ပြီးထပ်မမေးခင်ပါဒီနေ့ဒီဗီဒီယိုလေ့လာနေရတဲ့ကျွန်တော်ရဲ့မိတ်ဆွေများကျွန်တော်မေကုန်းလေးနှစ်ခုကျွန်တော်ထပ်ပြီးမေးပါရစေအဖြေကိုမိမိကိုယ်တိုင်ပဲဒီဗီဒီယိုသင်ခန်းစာကိုကြည့်ရင်းနဲ့ပဲကိုယ်တိုင်ပဲကျွန်တော်တို့ဖြေဆိုကြည့်ပါโอเคปรมาเมโกก็บาเลยหลุပြောရင်เนี่ยတေအခုလုံနေတဲ့လက်ရှိလုံနေတဲ့အလုတ်ကနေနောက်ထပ်လာစာနှစ်ဆထပ်ပြီးမယ်အခုလက်ရှိ5သိန်းရတယ်ဆိုနောက်ထပ်10သိန်းထပ်ပေါင်းပြီးမှာ15သိန်းရမယ်ဒါပေမဲ့အခုကိုလုံနေတဲ့အလုတ်ဘာမှမလုံနဲ့အကုန်ပြစ်ချထားခဲ့ရုံးတကားအဝင်ထွက်ကိုပဲဖွင့်ပေးရမယ်ဘာမှမလုံနဲ့ကိုယ်စရင်းခိုင်လာကွန်ပျူတာတွေပြစ်ချထားခဲ့ကိုကင်မရာရဲ့တယ်လူလားကင်မရာတွေပြစ်ချထားခဲ့ကိုကမန်နေဂျာလားဆိုဘယ်ကောင်မှမထိုင်နဲ့ကိုပြစ်ချထားခဲ့ဘာမှမလုပ်နဲ့တကားလေးအဖွင့်ပိတ်ပဲရုံတကားအဖွင့်ပိတ်ပဲလုပ်ပေးရမယ်မင်္ဂလာပါလို့တခုံပြောပြီးလူတယောက်ဝင်လာတယ်ဒါမဲ့လာစာအရင်ရနေတဲ့လာစာရဲ့နှစ်ဆပေးမယ်ကျွန်တော်မိတ်ဆွေများလုပ်မလားမလုပ်ဘူးလားအဖြေကုန်းကိုပေးပြီးစဉ်းစားကြည့်โอเคကျွန်တော်နောက်တစ်ခုထပ်ပြောပါမယ်နောက်တစ်ဒုတိယမေးခွန်းလေးတစ်ခုတခါလေကြာရင်ကျွန်တော်တို့ကြုံမှုလေးမယ်အလုပ်တွေအများများတယ်ကွာစိတ်ညစ်လိုက်တာအလုပ်တွေရှုပ်တယ်ဘာလုံးမှမလုပ်ချင်တော့ဘူးအေးစစ်စစ်လေးပဲနေချင်တယ်ဖြစ်ဘူးလေးမယ်အလုပ်တွေပြစ်ချထားခဲ့ပြီအေးစစ်စစ်လေးပဲဘာမှမရှိတဲ့နေရာမှာအေးစစ်စစ်လေးပဲနေချင်တယ်တခါလေကြာရင်ရုံးလာပြီဘာလုံးမှမလုပ်ပါနဲ့ကောင်းပါပဲအလုပ်တွေအများများလို့စိတ်ဖိစီးမှုတွေဖြစ်ပြီးတော့အဲ့လိုမတွေးခဲ့ဘူးလားဒီနေ့ဒီဗီဒီယိုလေးလာတဲ့တန်တန်းသူစန်းသားတွေကျွန်တော်မိတ်ဆွေများတွေမှာဟုတ်ပြီဒုတိယမိကုံးကဘာလဲလို့ပြောရင်တဲ့အလုပ်တွေတိတ်များနေတဲ့တင့်ကိုတဲ့လာတာလဲတော့ကျွန်တော်အပြစ်ပေးထားမယ်ဘာမှမခိုင်းဘူးအခုကျွန်တော်ပုံမှန်ပြထားတော့ခိုင်းတခိုင်းထဲမှာတယောက်ပဲထည့်ထားမယ်ဘာမှမပေးတော့ကွန်ပျူတာလဲဘာလုံးမှမလုပ်ရဘူးမနေ့9နာရီယုံလာညနေ9နာရီပြန်ပါသမင်းစားပြန်ပါမနေ့9နာရီယုံလာမယ်ညနေ9နာရီပြန်သွားမယ်တယောက်မှလည်းမရှိဘူးကိုတယောက်ပဲစားဘဲကုန်တလုံးနဲ့ဖဲတိုင်းကုန်တလုံးနဲ့ထိုင်ပြီးတော့ဒီတိုင်းပဲထိုင်တယ်အလုပ်တွေအများများလို့မလုပ်ချင်ဘူးဆိုတဲ့အခြေအနေမှာဒါကြောင့်မလို့တချို့တွေကပြောကြတာပေါ့လုံနိုင်မယ်ပေါ့ဘယ်လောက်ကြာကြာလုံနိုင်မလဲတယောက်တည်းဆိုတော့နှစ်လလောက်ဆိုရင်လည်းခေါက်တက်တော့ဖြစ်သွားအောင်မယ်ကျွန်တော်တို့စီမားကလူတွေကရှေ့နေတာမတည့်တာတယောက်တည်းကြာတော့လည်းမနေတတ်ဘူးလူဆိုတာကအတိုင်ဝန်းနဲ့နေရတဲ့လူမျိုးဖြစ်တယ်ဒါကြောင့်မလို့ကျွန်တော်တို့ဒီမေးခွန်းနှစ်ခုကိုကျွန်တော်တို့မေးပြီးတဲ့အချိန်မှာကျွန်တော်မိတ်ဆွေများကျွန်တော်တို့ဆွေးနွေးလို့ရတဲ့ဟာတစ်ခုကတော့ကျွန်တော်တို့ဒီငွေကြေးတစ်ခုတည်းကြောင့်အလုပ်လုပ်နေတာမဟုတ်ဘူးလို့ကျွန်တော်တို့အခြေခံအဖြစ်နားလည်လို့လို့ပါတယ်ကိုလုံးနေရတဲ့အလုပ်မှာဂုဏ်သိက္ခာတွေရှိတယ်ကိုလုံးနေရတဲ့အလုပ်မှာဝါသနာပါတာတွေရှိတယ်ကိုလုံးနေရတဲ့အလုပ်မှာကိုယ့်ရဲ့စိတ်ပါဝင်စားမှုတွေရှိတယ်ငွေကြေးတော့လူတိုင်းလိုတာပေါ့လိုပေမဲ့လည်းအဲ့ဒီငွေကြေးတစ်ခုတည်းကျွန်တော်တို့အလုပ်လုပ်နေရတာမဟုတ်ဘူးဆိုတာကိုကျွန်တော်မိတ်ဆွေများသိတာထင်ရှားပြီးမြင်ရမှာဖြစ်ပါတယ်